call me a god. You call me a god. ကျွန်တော်တို့ right ဟောကဲကျွန်တော်တို့ရဲ့2023မှာဂျန်နှစ်သိချိန်တွေကိုမကြခင်မှာရောက်ရှိလာတော့မှာပဲဖြစ်ပါတယ်ဗျ။ဒါကြောင့်မလို့ကျွန်တော်ကဗီဒီယိုရှေ့သုံးမှာနှစ်သိစုမုံအောင်လေးတင်လိုက်ရခြင်းဖြစ်ပါတယ်။တကယ်ရောက်ခဏနေဖြစ်သလိုမွန်းတော့ကလည်းကျွန်တော်တို့ကို skin တွေ free ပေးနေပါတယ်။အဲ့ဒါကတော့ခု browser လို့မြင်နေရတဲ့ဒီ reflex skin နဲ့အီလိုက်နဲ့ special unlimited skin တွေကိုပေးနေတာဖြစ်ပါတယ်ဗျ။အဲ့ဒီပေးတာလည်း special နဲ့အီလိုက်တွေကမကြိုက်ရင်တော့ fairy ရဲ့ firefly unlimited skin ကိုလည်းရွေးချယ်လို့ရမှာပါ။ကျွန်တော်ကဒီ skin တွေယူပြီးတဲ့အပြင်မှာဒီနှစ်သစ်မှာကျွန်တော်ရဲ့ကံကောင်းလားမကောင်းလားဆိုတော့စမ်းသပ်ရင်းနဲ့တော့ကွန်ဆိုမား event လည်းဖောက်ကြည့်နေတယ်ဗျ။အဲ့တော့ browser လို့ check လုပ်ကြည့်ပါဦး။ဘာတွေပေါက်သွားလဲဆိုတာ။ကျွန်တော်ကတခါရင်းကြီးလဲမှာပါ။ဘာကြောင့်လဲဆိုလို့ရှိရင်ဆဲကတက်လိုက်ရတာနဲ့တခါရင်းကြီးလဲရတာပိုးပြီးတော့ရင်ကုန်ကောင်းလို့ပါဗျ။အဲ့တော့ရှင်းသားကြပါဦး။啊要不是给你把你包包了。ကဲဘရာသာတို့ဝေးကျွန်တော်ကတော့ချောက်ခါတဲ့နဲ့အစမရဲ့ EV ပေါ့ပါပါကြီးဗျ။တိုင်းနေမိတော့မဟုတ်ဘူး။ဒါပေမဲ့ချောက်ခါတဲ့နဲ့ဆိုတော့တန်တယ်လို့ပြောပါမယ်။လဲလို့ဆဲကပြည့်လို့ရှိရင် EV တကောင်ထပ်ပေးဦးမလားတော့မသိဘူးဗျ။ကဲအဲ့တော့ကျွန်တော်တို့ဒူးဆက်ပြီးတော့ရင်ခုံကြပါအောင်ဗျ။ကဲဘရာသာတို့ဆဲကမြောက်လေးနော်နည်းနည်းလေးတော့ချိုးလိုက်တော့ဟာဟေးအောင်ဟေးဘာကြီးလဲဟာဆဲကမြောက်မထမ်းမပေးဘူးလားအရင်ကြိုက်ဥပိုးဆောင်အောင်လုပ်မယ်နဲ့ဒုံပါလေကွာတန်တွေကတော့နေလာပြီဗျဘေဟိုပတန်းကကြတော့ကျွန်တော်ရင်းတော့ဟာနှစ်နဲ့တင်းနဲ့ကြပြီပါဗျခုတခါလေးကိုထပ်ကြတယ်ဆိုတော့ခုနှစ်ကြရင်တော့ကျွန်တော်ကတန်းတော့ပါဗျကဲအဲ့တော့နောက်တဲ့တခါဖေးတုံငယ်ယူရတော့ကျွန်တော်မပြတော့ပါဘူးကြားနေမှာဆိုလို့ပါကဲဒီဆဲကမှာတော့ကော်လာတာတကောင်တော့ပေါက်လိုက်ကွာကော်လာတာပေါက်လို့ရှိရင်တော့တကယ်ရလို့ရှိရင်ဥပိုးကိုရဲတိုင်းလိုက်ဆောင်မယ်ကွာဟာရအောင်ရေစကင်းဆိုလို့အေးအေးအောင်မမြင်ရတာဟာကဲမဘောင်းတော့ပေါ့ပြီမစိုးပါဘူးဗျကျွန်တော်ကတော့ animation pack လေးလိုရင်းတာပါကဲငါးကပြီဆိုတော့ဒီ shock ကရောမှာဘောင်းအောင်လည်းချက်လို့ကြည့်ရမယ်ခုနလို EV ပေါက်မှလားဗျဟာရအောင်ရေတကယ် EV တွေပေါက်တယ်ဒါပေမဲ့အားလို့လို့ရှိရင်တော့ဆယ်ကဆိုရင်တော့မကြည့်နေတော့တကယ်တော့ဒီ EV ရဖို့တတ်မှတ်ထားတဲ့နေရာမှာတခုလွဲနေရနေမှာဗျကဲအဲ့တော့နောက်ထပ်လေးကောင်တော့ထပ်ပြီးတော့ရင်းခေါင်းမှာဗျအားဟေးအောင်ဟေးနော်မစကင်ကိုပေါက်ပြီးသားကြီးအဲ့ဒီပေါက်ပြီးသားနေရာမှာငါ့ကိုကော်လာတာပေးတော့ဘာဖြစ်လို့လဲကွာကဲနော်ဘရာသာတို့နော်ဆယ်ကမြောက်ပေါ့နော်ကဲဒီတကားပဲရှိတော့ကွာကော်လာတာပဲပေါ့လိုက်အားဟေးအောင်ဟေးခရညာထွန်းမမရုပ်တူကြီးလို့ကဲဘင်ကိုလေးခုနှစ်ပဲကြာကွာခုနှစ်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 အားတကယ်ရတယ်ဟေးဘာထွက်လာမှလဲအားဟေးအောင်ဟေးအိတ်ပေါက်ကြီးမိုက်တယ်ကွာနော်ကျွန်တော်ဒါတော်တော်ကြိုက်တယ်အိတ်ပေါက်ပလေးရတော့မဟုတ်ဘူးကဒါပေမဲ့အိတ်ပေါက်ထွန်းမစကင်ကိုတော့တော်တော်ကြိုက်တာဗျကဲလူရင်တော့ရသွားကြီးကောင်းယူဟေးစောင်းနေမိုက်သွားကြီးတကောင်းလေအဲ့ဒီဖွဲ့လို့ရှိရင်ပြန်ရကြီးဖြစ်သွားတော့တော်တော်သဘောကျတာဗျကဲတော့ brother တို့ကဘာတွေပေါက်ကြလဲ brother တို့လည်းဒီသင်္ချာမနိုင်ရင်မှကိုယ့်ရဲ့ကံကိုစစ်စစ်ကြည့်ပါဗျာကံကောင်းတဲ့လူတွေကတော့သင်္ချာမလို့ရှင်တာလို့လို့ရပါမယ်ဒီကံမကောင်းတဲ့လူတွေဆိုလို့ရှင်တော့သင်္ချာမ over play စောင့်ရပါလို့ကျွန်တော်ကတိုက်တွန်းနေပါတယ်ကျွန်တော်ကတော့လူချင်းရရပါဖြစ်တဲ့အတွက်မွန်းတို့ကိုကျေးဇူးတင်ပါတယ်အဆုံးနေကြည့်ယူပေးကြလို့ brother တို့ကိုလည်းကျေးဇူးတို့ပဲနေရှိပါတယ်